အလုံးမင်းမင်္ဂလာပါရှင်ကျမတို့ရဲ့ Try Entertainment ကနေကြိုဆိုလိုက်ပါတယ်ကျမတို့ကုတင်ဆက်ပေးမှာကတော့မြန်မာနိုင်ငံမြောက်ပိုင်းတိုက်ပွဲများအဆုံးသတ်ရေးကြိုးစားနေတယ်လို့တီအိုဆိုရဆိုခဲ့တဲ့အပေါ်မှာသုံးသပ်ချက်တွေ DNN အပေါ်ရွှေလေးမျိုးအမျိုးသားလုံးကြိုးရေးကောမဒီကချင်းချောက်စာပေးပို့မှုမြန်မာပြည်သူများ၏တော်လိုင်းအပေါ်ရိုင်းပြစွာချင်းချောက်စော်ကားမှုအဖြစ် NUCC ကပြင်းထန်စွာရှုံချခဲ့တယ်ဆိုတဲ့အကြောင်းအရာတွေတရုတ်နိုင်ငံဘက်ကလာတဲ့သတိပေးစာနဲ့ဖိအားပို့ကြီးလာတဲ့တရုတ်ရဲ့ဖိအားဆိုတဲ့သုံးသပ်ချက်တွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။ကျွန်မကောင်ဆယ်လာနေမှာမြန်မာနိုင်ငံမြောက်ပိုင်းတွင်ဖြစ်ပွားနေသည့်တိုက်ပွဲများအဆုံးသတ်ရေးနှင့်ငြိမ်းချမ်းရေးဆွေးနွေးပွဲများကျင်းပနိုင်အတွက်ကြိုးစားနေတယ်လို့တရုတ်ဆိုရနိုင်ငံသားဝန်ကြီးဌာန၏ပြောခွင့်ရပုဂ္ဂိုလ်ကယမန်နေ့ကသတင်းတောက်များကိုပြောကြားလိုက်တာဖြစ်ပါတယ်။တရုတ်သည်ပြီးခဲ့သည့်ကြာသပတေးနေ့ကရှမ်းပြည်နယ်မြောက်ပိုင်းတွင်စစ်ကောင်စီကိုတိုက်ခိုက်နေသည့်တောင်အမျိုးသားလွတ်မြောက်ရေးတပ်မတော် DNA ကိုထိုးစစ်များမရက်ပါကကြောက်ရွံ့အောင်ဆုံးမမည်ဟုစာပို့ချင်းချောက်တီမှမှန်ကန်မှုရှိမရှိကို AFP သတင်းဌာနကတရုတ်အစိုးရ၏ပုံမှန်သတင်းစာရှင်းလင်းပွဲတွင်မေးမြန်းရာရင်းကဲ့သို့ပြောကြားခဲ့ခြင်းဖြစ်ပါသည်တရုတ်အစိုးရကနိုင်ငံသားရေးဝန်ကြီး၏ပြောခွင့်ရအရာရှိကသတင်းဌာန၏အမေကိုဓာတ်ရိုက်ဖြေကြားခြင်းမရှိဘဲတရုတ်နိုင်ငံသည်မြန်မာနိုင်ငံ၏အခြေအနေနှင့်မြန်မာနိုင်ငံမြောက်ပိုင်းပြည်ပခအခြေအနေတို့ကိုအနီးကပ်ဆောင်ကြည့်နေပြီးအပြည့်ရရင်ငြိမ်းချမ်းရေးဆွေးနွေးပွဲများဖြစ်လာရန်လှုံ့ဆော်နေတယ်လို့ပြန်လည်တုံ့ပြန်ခဲ့ပါတယ်။တီယိုဆိုရဘက်ကညညွန့်သည့်မြန်မာနိုင်ငံမြောက်ပိုင်းတိုက်ပွဲများအဆုံးသတ်ရေးဆိုသည့်ကကိုကန်တက် MNDA ရခိုင်တက် AA တို့နဲ့တောင်တက် DNA တို့ပူးပေါင်းပြီးယမန်နေ့အောက်တိုဘာ29ရက်ကစတင်ခဲ့တဲ့တစ်တုံညနေကုန်စစ်စင်ရေးကိုညညွန့်တယ်လို့နားလည်ရပါတယ်။ထိုစစ်စင်အတွင်တရုတ်နေဆက်မှရှမ်းပြည်နယ်မြောက်ပိုင်းရှိမြို့အာလုံးနီးပါးကိုကိုကန်တက် MNDA နဲ့တောင်တက် TNN နဲ့အပါဝင်လူမျိုးစုလက်နက်ကိုင်များကထိန်းချုပ်ထားနိုင်ခဲ့ပါတယ်။အခြားတစ်ဖက်တွင်နိုင်ငံမြောက်ပိုင်းကချင်ပြည်နယ်နဲ့စကိုင်းတိုင်းအထက်ပိုင်းကိုကချင်လွတ်လပ်ရေးတပ်မတော် KIA ကထိုးစစ်ဆင်နေပါတယ်။နိုင်ငံမြောက်ပိုင်းတွင်စစ်ကောင်စီကိုဆက်လက်တိုက်ခတ်ခြင်းမပြုရန်တရုတ်ဤတားမြစ်ချက်များသည့်တရုတ်နိုင်ငံသားရေးဝန်ကြီးနှင့်စစ်ကောင်ဆောင်တို့နေပြည်တော်တွင်တွေ့ဆုံအပြီးသတင်းနှပတ်ကျော်အကြာတွင်ထွက်ပေါ်လာခြင်းဖြစ်ပါတယ်။တရုတ်နိုင်ငံသားရေးဝန်ကြီးသည်စစ်ကောင်စီကကျင်းပမည်ဟုကြွေးကြော်ထားသည့်ရွေးကောက်ပွဲကိုထောက်ခံမည်ဖြစ်ပြီးတိုင်းရင်းသားလက်နက်ကိုင်များ၏ရန်ပီနယ်မြောက်ပိုင်းမှမြို့ရွာများအပေါ်တိုက်ခိုက်နေမှုများကိုစံကျင်းကြောင်းဩဂုတ်လ14ရက်နေ့ကနေပြည်တော်ခီးစင်တွင်ပြောကြားခဲ့တယ်လို့စစ်ကောင်စီကသတင်းထုတ်ပြန်ထားပါသည်။ထို့အပြင်တရုတ်နိုင်ငံသားရေးဝန်ကြီးကမြန်မာနိုင်ငံတွင်ပြည်တွင်းစစ်ဖြစ်သည့်ကိုတရုတ်ဘက်ကလက်သင့်ခံမည်မဟုတ်ဟုစစ်ကောင်ဆောင်နှင့်တွေ့ဆုံအပြီးနှစ်ရက်အကြာထိုင်းနိုင်ငံသို့ရောက်ရှိစဉ်သတင်းတောက်များကိုပြောကြားခဲ့ပါသည်။တိုက်ပွဲမရပါကကြောက်ရွံ့အောင်ဆုံးမမည်ဟု DNA ထံတရုတ်ကစာပို့ချင်းချောက်ချင်း DNA သည်တေတုံညာနေကုန်စစ်စီနှစ်ကြော့အတွင်စစ်ကောင်စီလက်ထဲမှာရှမ်းမြောက်ရှိမြို့ဆယ်မြို့နှင့်မန္တလေးတိုင်းအတွင်မှမိုးကုတ်မြို့တို့ကိုသိမ်းပိုက်ထားပါသည်တောင်မြို့သားလူများ၏တပ်မတော် DNA အနေဖြင့်စစ်ကောင်စီကိုဆက်လက်တိုက်ခိုက်ခြင်းမပြုလုပ်ရန်တရုတ်အစိုးရဘက်ကယမန်နေ့ကစာပို့တတိပေးခဲ့တယ်လို့ DNA ပြောခွင့်ရအရာရှိကအတည်ပြုခဲ့ပါသည်DNA သည်တေတုံညာနေကုန်စစ်စင်နှစ်ကြော့အတွင်စစ်ကောင်စီလက်ထဲမှရှမ်းမြောက်ရှိမြို့ဆယ်မြို့နှင့်မန္တလေးတိုင်းအတွင်မှမိုးကုတ်မြို့များကိုသိမ်းပိုက်ထားပါသည်စစ်တပ်၏အရာရှိတန်တန်းကြောင့်အများပြားရှိရာပြင်ဦးလင်းမြို့နှင့်35မိုင်ခန့်သာကွာဝေးသည့်နောင်ချိုမြို့အထိ DNA တပ်များရောက်နေခြင်းတွင်တရုတ်ဘက်ကတိုက်ပွဲများရပ်တန့်ရန်တတိပေးခဲ့ခြင်းဖြစ်ပါသည်တရုတ်၏ထိုတောင်းဆိုချက်သည်တရုတ်နိုင်ငံသားရေးဝန်ကြီးဝမ်ယီနှင့်စစ်ကောင်ဆောင်တို့နေပြည်တော်တွင်တွေ့ဆုံအပြီးသတင်းနှစ်ပတ်ကျော်အကြာတွင်ထွက်ပေါ်လာခြင်းဖြစ်ပါသည်တရုတ်နိုင်ငံသားရေးဝန်ကြီးသည်စစ်ကောင်စီကကျင်းပမည်ဟုကြွေးကြော်ထားသည့်ရွေးကောက်ပွဲကိုထောက်ခံမည်ဖြစ်ပြီး DNA အပါအဝင်တိုင်းရင်းသားလက်နက်ကိုင်များ၏ရှမ်းပြည်နယ်မြောက်ပိုင်းမှမြို့ရွာများအပေါ်တိုက်ခိုက်နေမှုများကိုစံကျင်ကြောင်းဩဂုတ်လ14ရက်နေ့ကနေပြည်တော်တွင်ပြောကြားခဲ့တယ်လို့စစ်ကောင်စီကသတင်းထုတ်ပြန်ထားပါသည်။ထို့အပြင်တရုတ်နိုင်ငံသားရေးဝန်ကြီးကမြန်မာနိုင်ငံတွင်ပြည်တွင်းစစ်ဖြစ်သည့်ကိုတရုတ်ဘက်ကလက်သင့်ခံမည်မဟုတ်ဟုစစ်ကောင်ဆောင်နှင့်တွေ့ဆုံအပြီးနေ့ရက်အကြာထိုင်းနိုင်ငံသို့ရောက်ရှိစဉ်သတင်းတောက်များကိုပြောကြားခဲ့ပါသည်။လူမှုကွန်ရက်တွင်ပြန့်နှံ့နေသည့်တရုတ်နိုင်ငံရွှေလီမျိုးနိုင်ငံတော်လုံခြုံရေးကော်မတီက TNN ကိုလိမ်မူထားသည့်အကြောင်းကြားစာတွင်တိုက်ပွဲများချက်ချင်းရပ်တန့်ရန်တရုတ်မြန်မာနယ်စပ်တည်ငြိမ်ရေးကိုထိန်းသိမ်းရန် TNN ကတရုတ်နှင့်ပူးပေါင်းမည်ဟုမျှော်လင့်နေလို့ပါရှိပါသည်။အဆိုပါအကြောင်းကြားစာကိုတရုတ်မြန်မာနှစ်ဘာသာဖြင့်တွေ့မြင်ရပြီးဩဂုတ်လ29ရက်နေ့နေဆွဲတက်ထားပါသည်။တရုတ်နယ်စပ်ဒေသနယ်စပ်အရပ်သူအရပ်သားများနှင့်မြန်မာပြည်တွင်ရှိတရုတ်ပြည်သားလုပ်ငန်းများနှင့်သက်ဆိုင်သောလုံခြုံမှုများကိုအာမခံပေးရန်တရုတ်ပြည်နယ်စပ်ဒေသအေဂျန်တည်ငြိမ်ရေးနှင့်တရုတ်နိုင်ငံသားအသက်ပစ္စည်းဥစ္စာလုံခြုံရေးကိုထိခိုက်စေပြီးအန်နီယရှိစီရေးအပြုမူကိုပပြအောင်ဆောင်ရွက်ရမည်ဟု
မြန်မာဘာသာဖြင့်ရေးသားထားသည့်ရွှေလီမျိုးနိုင်ငံတော်လုံခြုံရေးကော်မတီ၏အကြောင်းကြားစာတွင်ပါရှိပါသည်တရုတ်၏တောင်ဆိုချက်ကိုညှင်းဆန်းမကတရုတ်ဘက်သည်ကြောက်ရွံ့ကြိုးနှုံမှုနှင့်ဆုံးမသွန်သင်မှုနည်းလမ်းများကိုပုံမိုလှုံ့ဆော်မည်ဖြစ်ပြီးဖြစ်ပေါ်သည့်အကျိုးဆက်များအလုံးကိုတင်တို့ကိုယ်တိုင်တာဝန်ယူရမည်ဟုလည်းထိုစာကဆိုပါသည်တိုက်ပွဲများရရန်တရုတ်ဘက်ကအကြောင်းကြားခဲ့သည်မှမှန်ကန်ကြောင်း DNNA ပြောခွင့်ရအရာရှိလွေရီဦးကအတည်ပြုခဲ့ပြီး DNNA ဘဟုကော်မတီဝင်များအရေးပေါ်အစည်းအဝေးထိုင်နေတယ်လို့ဆိုပါသည်ပမာပြည်ကွန်မြူနတီပါတီဘာကာပါတွင်တပ်ဖွဲ့ဝင်အဖြစ်နှစ်ပေါင်း20ကျော်တာဝန်ထမ်းဆောင်ခဲ့ပြီးရှမ်းပြည်နယ်မြောက်ပိုင်းတွင်ကျင်းလည်ခဲ့သည့်ဝါရဲနိုင်ငံရေးလေလာသုံးသပ်သူဦးတန်းစိုးနိုင်ကတော့တိုက်ပွဲများရက်ဆိုင်ရေးတရုတ်၏ဆောင်ရွက်မှုများမှပြည်တွင်းရေးကိုဝင်ရောက်ဆက်ဖက်မှုဖြစ်တယ်လို့ဆိုပါတယ်ဆက်ရှုံးနေတဲ့မင်းအွန်လိုင်းကိုကဲတင်ဖို့လှုပ်တဲ့ခြေလှမ်းတွေဖြစ်တဲ့အတွက်ပြည်သူဒေါ်လိုင်းအင်အားစုတွေကတော့လုံးဝလက်ခံစရာမလိုဘူးလက်ခံမှမဟုတ်ဘူးလို့လည်းယုံကြည်တဲ့အကြောင်းကျွန်တော်ကတော့သဘောထားဖော်ပြပါတယ်လို့ဦးတန်းစိုးနိုင်ကပြောပါတယ်ထိုအပြင်တရုတ်နိုင်ငံအနေဖြင့်မြောက်ပိုင်းညီနောင်များအဖွဲ့များမှတဆင့်ပြည်တွင်းသို့စီဝင်နေသည့်လက်နက်များကိုလည်းပိတ်ဆို့မှုများပြုလုပ်နေပြီးတိုက်ပွဲများမရက်ပါကစီရေးအကူအညီပေးမှုများကိုလည်းရက်ဆိုင်မိအစီအစဉ်များရှိနေကြောင်း၎င်းကဆက်လက်သုံးသပ်ပါသည်။ကိုကန့်တက် MNDAA ရခိုင်တက် AA တို့နှင့် DNNA တို့ပူးပေါင်းပြီးယမန်နေ့အောက်တိုဘာ29ရက်ကစတင်ခဲ့သည့်တစ်တုံညာနေကွန်စစ်စင်ရေးကိုအစားပြုခဲ့ပါသည်။ထို့နောက်စစ်စင်ရေးဒုတိယအကြော်ကိုယခုနေ့ဇွန်လ25ရက်နေ့တွင်ထပ်မံစတင်ခဲ့တာဖြစ်ပါသည်။ထို့စစ်စင်ရေးနှစ်ခုအတွင် DNNA သည်ရှမ်းပြည်နယ်မြောက်ပိုင်းမှမန်တိုမိုးမိတ်နမ်ခမ်နမ်ဆန်နမ်မတူနောင်ချိုမိုင်းလုံးမိုင်းငေါကြောင်မဲကွတ်ခိုင်နှင့်မန္တလေးတိုင်းအတွင်မှမူးကုတ်မျိုးတို့ကိုသိမ်းပိုက်ထားနိုင်ခဲ့ပါသည်။တစ်တုံညာနေကွန်စစ်စင်ရေးကို DNNA ကကိုကန့်တက် MNDAA ရခိုင်တက် AA တို့နှင့်ပူးပေါင်းဆင်နွှဲကြောင်ကြေညာခဲ့တော့လေမြေပြင်တိုက်ပွဲများတွင်အမျိုးသားညီညွတ်ရေးအစိုးရ NUGE လက်နက်ကိုင်တပ်တစ်ခုဖြစ်သည့်ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေး MDY PDF နှင့်အိုမိုနီကက်သည့်ဆက်ဆံရေးရှိနေပါသည်။ NUGE ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေး MDY PDF သည်မန္တလေးမြို့မြောက်ဘက်မှမတရားပသိမ်ကြီးစသည့်မျိုးများကိုထိုးစစ်ဆင်နေတာပဲဖြစ်ပါသည်။တရုတ်၏တတိပေးစာတွင်စစ်ပွဲရရန်အပြင် TNNA အတွက်တင့်လျော်တရားဝင်အခွင့်အရေးများနှင့်အကျိုးစီးပွားများကိုရရှိစေရန်အကူအညီပေးမည်ဆိုသည့်မလုံလဲပါရှိပါသည်။ဒီ OE ကလန်းမှုကမြေတီအချက်ကိုဆိုလိုသည်ဆိုသည်ကိုတော့ရှင်းရှင်းလင်းလင်းမသိရသေးပါဘူး။တခြားတစ်ဘက်တွင် DNA တင်ထားသည့်မျိုးများကိုစစ်ကောင်စီဘက်က DNA နေမည်များဟုတရားဝင်အတိအမှတ်ပြုခြင်းမျိုးမရှိသေးရ။တရုတ်ကနေမည်ခွဲဝေမှုအတွေ့ဂျားဝင်စစ်ဆက်ခြင်းမျိုးလည်းဖြစ်လာနိုင်ပါသည်။တရုတ်၏သတိပေးစာသည်တစ်တုံညာနေကွန်စစ်စင်ရေးတိုက်ပွဲဝင်အခြားတပ်နှစ်ခုဖြစ်သည့်ကိုကန့်တက် MNDAA နှင့်ရခိုင်တက် AA တို့စီတို့ပုံမပူဆိုသည်ကိုတော့မသိရသေးပါဘူး။AD ရခိုင်ပြည်နယ်တွင်စစ်ကောင်စီရဲ့တပ်စခန်းများကိုယမန်နေ့အထိဆက်လက်ထိုးစစ်ဆင်နေဆဲပဲဖြစ်ပါတယ်။ယခုလိုတောင်အောင်မျိုးသားတပ်မတော် DNNA အပေါ်ရွှေလီမျိုးအမျိုးသားလုံခြုံရေးကော်မတီကပေးပို့သည့်ချင်းချောက်စာသည်မြန်မာပြည်သူများ၏တော်လိုင်း၏အပေါ်ရိုင်းပြစွာချင်းချောက်စော်ကားမှုအဖြစ်အမျိုးသားညီညွတ်ရေးအတိုင်းအမခံကောင်စီ NUCC ကပြင်းထန်စွာရှုံချကြောင်းသဘောထားကြေညာချက်ထုတ်ပြန်ပါတယ်။မြန်မာပြည်သည်ပြည်တွင်းနိုင်ငံ၏ပဋိပက္ခများရှိနေသောလေနိုင်ငံတွင်မီဒီယာနေထိုင်နေကြသောလူမျိုးဘာသာစုံပြည်သူများ၏အချုပ်အခြာအာဏာပိုင်နိုင်ငံတစ်ခုဖြစ်ကြောင်းနိုင်ငံ၏ဒေသအသီးသီးရှိလူမျိုးများနှင့်၎င်းတို့၏ပြည်နယ်များ၊နယ်မြေများသည်လည်းတက်ဆိုင်ရာလူမျိုးများနှင့်ဒေသခံပြည်သူများ၏အချုပ်အခြာအာဏာပိုင်ပြည်နယ်များ၊နယ်မြေပိုင်နယ်များဖြစ်ကြောင်းမြန်မာနိုင်ငံတစ်နိုင်ငံလုံးကိုသော၎င်းနိုင်ငံအတွင်းရှိလူမျိုးတစ်မျိုး၊ပြည်နယ်တစ်ခု၊နယ်မြေဒေသတစ်ခုကိုသော၎င်းမြေသည့်တိုင်းတစ်ပါးနိုင်ငံကမှနိုင်ငံ၏အရာဖြစ်စေ၊စီရေးအရာဖြစ်စေ၊ချင်းချောက်အကြက်ကိုင်းကန်တပ်ပိတ်ပင်ဟန်တာခြင်းများပြုလုပ်ခွင့်မရှိကြောင်း NUCC ကထုတ်ပြန်ပါသည်။မြန်မာတောင်မျိုးသားလူမျိုး၏တမတော်ဟုလိမ်မူ၍2024ခုနှစ်ဩဂုတ်လ29ရက်နေ့ရက်စွဲဖြင့်ရွှေလီမျိုးအမျိုးသားလုံခြုံရေးကော်မတီမှစီရေးလေ့ကျင့်မှုအကြောင်းကြားကြေညာချက်ဟုခေါင်းစဉ်တက်ထားသည့်တတိပေးချင်းချောက်စာတစ်စောင်ပေးပို့ခဲ့ကြောင်းစာပါအချက်လက်များအရာကြောက်ရွံ့ကြုံနှုံနှင့်စုံမသွန်သင်နည်းလမ်းများကိုပုံမိုလှုပ်ဆောင်မည်ဟုရိုင်းပြစော်ကားသည့်အတုံတုံများဖြင့်ရေးသားထားသည်ကိုတွေ့ရကြောင်းအမျိုးသားညီညွတ်ရေးအတိုင်းအမခံကောင်စီအနေဖြင့်မိမိတို့၏မဟာမိတ်တော်လိုင်းအင်အားစုတစ်ခုဖြစ်သည့်အပြင်အချုပ်အခြာအာဏာပိုင်လူမျိုးတစ်မျိုးဖြစ်သည့်တောင်အမျိုးသားတို့၏တမတော်အပေါ်နှင့်မိမိတို့ပြည်သူများ၏တော်လိုင်း၏အပေါ်ယခုကဲ့သို့ရိုင်းပြစွာချိန်ချောက်စော်ကားမှုကိုပြင်းထန်စွာရှုံချကြောင်းထုတ်ဖော်ကြေညာပါသည်အဆိုပါစာကိုပေးပို့ခဲ့သောရွှေလီမျိုးအမျိုးသားလုံခြုံရေးကော်မတီအနေဖြင့်စာပေးပို့မှုကိုပြန်လည်ရုပ်သိမ်းရန်မြန်မာနိုင်ငံ၏သက်ဆိုင်ရာလူမျိုးများပြည်သူများအပေါ်နိုင်ငံတကာဥပဒေများကျင့်ဝတ်များနှင့်အညီလေးစားအတိအမှတ်ပြုရန်တိုက်တွန်းကြမြန်မာနိုင်ငံရှိလူမျိုးစုံပြည်သူများသည်ငြိမ်းချမ်းရေးဖွံ့ဖြိုးရေးတို့အပြင်အိန္ဒိယနိုင်ငံများနှင့်ချစ်ကြည်ရင်းနှီးမှုကိုအထူးတန်ဖိုးထားလိုသူများဖြစ်ပြီး
Se anna shimya yi yasat janjo mumya madia pini mumya jang malue me shang da be dolan yi sinwe niya jinda pshijang NUCCE jinya chatwin popya ta bari. Diyo bidu da madat nangani neza dita anna bai miya ane pshin miyama nangama lu miyo zong bidu miya sita yi madia anayin jit kaniya mugo sa na na le yue gu nyi bambu bijin pshin sui miyo bapo chichi yini mugo bo mu kai miya ziyan joza tenjang NUCC ga ajan piu taitun ta bari. Selebi, Dio Nangan Baga Lare Tati Bizane, P.R. Boji Lare, Dio Ye P.R. Ne Patalule, Tonta Bibami. Ogola, Nasa Guyani Yeswe Tatare, Shwili Mew, Lonjoi Comedy Ye, TNN, Leneka and Pwesi Bipure Saga, Nautani Mabe, Shamya, Don Dainta Media de Kupchide, Shwipi Mima, Satin Popyagebi, Naiwa Adwima, Achado de Media Regale, Popyage Jara Pipari, Si Le Jimu, Achanja Jonya Jello, Consent Tatare Sama, Dio Nangan Bama, Si Le Jimu, Bison Domi Pipi, Mimad A, Muda Lumioi Damarodi, Debwe Miago, Chachin Yetanga, Mimabi Miaubaini, Dio Nizadita Miaduin, Agent Dine Mugu, Ting the Yen, Dio Nangani, Bubon Samuel Domi Hu Miole Madilo, Asachi Tare Saha, Mimanangani, Ninamate Tisanide, Dio Nangan Nega, Si Le Jimu, Bisome Ajango, Sasa Pobiaga, Si in Agu, the deep Buzi Lure Yue Jene, Tedun Tara Lule, Adebe Gauru Yane Mari. Now Sabai Maro, Dio Neza Dita, Neza Yetu Ayata Miane, Mima Pirinshi, Dio Pidumia, Longam Yanet the Sino, Longjo Mumiago, Ama can be yen. Dio Neza Ditaga, Agent Dini Yini, Dio Nangandamia, Adep Jesi Osa, Longjo Yego, Tigai Sibi, Anieshi, Sigi Abumugo, Babia on Songwe Yamilo, Popia Tayama, Neza Dita Pide, Shuli Be Achen, Musebe Achandulu, Neza de Macabe. Mimaning and Eshi, Diot Nangandane, Diot Nanga, Yini, Mione Murinet, Patatagova, Yinu Taralule Nale Nambari. Shuili Mio, Lodui Gansi Anine, Akulu, Mimaning and Dringa, Achado, Diot Nanga, Ajosi Warigova, Yinu Taragoji. Disaga, Shuili Mute Lodui Comedy at the Boda Surate, Bo Chokaimu Apiwa Shide, Diopi Bo Suyai Adan. Biojin at the Tinsagago, Tedon Tad at the Bolu Gauchet Chana in Bali Me. Dom Yuda, Lumiai Leneca Apego, Diopo, Asuya Anine, Daya Sassan Piosure, Brudo Gomugo, Madon Lure Yue Jene, Didandra Ochoi Comedy de Kuya Anitago Yubi, Dian Anigo, the deep Bida Lalule, Yusamezo, Yusasia Pipari. Did the deep Bija Tema, the Bobout Nalayari at Chetrigaro, Nezaga Ajosi Wari da Magabe, Shamyogani, Tisanide, Mandalida, Sakai Esa Idiari Ati. Bidia Dune, Dwepet Loshanide, Mogo, Nanchorulo de Tariga, Taiwari Ati, Yinyon Biozo Taris, Ure Echebe Piabari. Mandalay Dai, Batanji Munedega, Elfa, Bilemi Sayon Lumio, Shamia de Daga, Yinane, the Bawa Tangwe Bilangri Piatan Yarinet Batalule, Yinyon Tara Lule Nale Nambari. Akune, Genoaima, the Bodu Targete, Hygain the Bodu Nicha Lumuga, Neza de Damote, Shamia Net Tisanide. Mandalay Dan Yet Nemi Rimabawimbulo, TNN Anine, Debe Gau Yusabi, Dudia Jot Sissin Yiri Lo Song Gedamu, Pshigaon Pshibali Me. Aku, the DB Zamaro, Mimaneng at Adwinbaga, Daibwari Goba Yedambo Yinyo Biosu Lade the Bo Pshibi, Depagaji, Mimaneng Aye, Achocha Ana Nemi Rega Daibwari Go, Yedambo the DB Jinga, Winyao Swapet at the Bo Mule Bawini at the Bo Pshibari. Adi the DB Jaye Nama, Sala Yida Tare, Dio Pedi, Jau Yon Jo No Ne, Soma Tonte Nilamiago, Bomo Lo Sami Suret Sakalunga, Bada Biane, Sakalong Yue Chemu, Masilioji, Domho, Muyen Dio Badama, Dilo Bene, Akulo Chen Chamu Sakalong Rego, Don Sue Tadala Sura, Machine Mabu. Pipo Lare at Jose Drigo, Deno Gurai, Dawin Yuyame Lule, Bientanet the DB Sagago, Select Jijin Apshin, Akusaya the Bodaga, Bien Bientanan the DB Jin, Dandaman Massangingo, Tindin Shasha Drine Mari. Saye, a song that a by Maro, Ninja ye mintia, Joban mu mintemu, Suret Sakalone, Dioga, Yamanang and Miaubai, Ninja ye long and zingo, Guni be, they know a dre, Delio, dear win a queen ye miane, a Josie Wamiago Yashizian, Guni yami pibi, Benia, Petty da yayo, Dio Petty, Song your Jishu yami pity, Suret Sakalone, a song that Tarago Driabai. Saga, Dio Badane, Nago Mula Pibi, Yama Badane Bian Sutari, Bada Bian Sale, Shina Sudru, Topo Lakeyama, Achudo Nange the Mariga, Disaha, a Simho Nambulu than the Achike Tara Pipai. Dobime, Saga, a Sipi Jango, TNNE, Kansan Rine, Bioi So Win Shiduriga, the Dimia Chogo, a Dibuge Chavari. Dobime, Saga, a Sipi Jango, TNNE, Kansan Rine, Bioi So Win Shiduriga, the Dimia Chogo, a Dibuge Chavari.
ဒုတိယအကြော၁၃ညနေခုံဆက်စင်အပေါ်တရုတ်နိုင်ငံရဲ့ပဝင်မကျဖြစ်မှုမကြေမနက်ဖြစ်မှုကဒီစာမှာထင်ထင်ရှားရှားပေါ်ပြလာတာဖြစ်ပါတယ်။ဒါအပြင်မကြသေးခင်ကကျင်းပခဲ့တဲ့တရုတ်နိုင်ငံသားရေးဝန်ကြီးရဲ့စာကားစာခေါင်းဆောင်စီလာရောက်ခဲ့တဲ့ခရီးစဉ်မဲကောင်လန်းချန်အစီအွေအပြီးမြန်မာထိုင်းလာအိုနိုင်ငံသားရေးဝန်ကြီးတို့နဲ့တွေ့ဆုံမှုကလည်းမြန်မာအရေးနဲ့ပတ်သက်ပြီးတရုတ်ရဲ့ရည်တည်ချက်မောင်းနှင်လို့တဲ့လမ်းကြောင်းတွေကိုပုံဖော်ဖို့ကြိုးစားလာတယ်လို့ကောက်ချက်ချနိုင်ပြီးရှမ်းမြောက်ဒေသကတိုင်ရင်သားလက်နက်ကိုင်တွေအနေနဲ့တရုတ်နိုင်ငံရဲ့အခမ်းကဏ္ဍကိုပြန်လဲသုံးသပ်ဖို့အရေးကြီးလာပြီပဲဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်။ကြည့်ရှုနားဆင်ပေးခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်။ကျမတို့ရဲ့ channel လေးဟာနိုင်ငံအရေးနဲ့ပတ်သက်တဲ့စိတ်ဝင်စားဖွယ်ရာအကြောင်းအရာတွေနဲ့ဘူးတုဒရာဖွယ်ရာတွေကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက် like and subscribe လုပ်ပြီးအားပေးခဲ့ဖို့တောင်းဆိုလိုက်ပါရစေနော်။မင်္ဂလာရှိသောနေ့ရက်လေးကိုပိုင်ဆိုင်နေကြပါသည်ရှင်။